ซ้อด้วยเฉยมาซ้อนี้เนี่ยอုတ်ถ่าเลยคลีอ่ะตုံပြီးတော့จောက်မျိုးလို့လည်းမရဘူးဆိုတော့ซ้อนี้เนี่ยอုတ်ပြီးတော့မျက်နှာလည်းအမြင်မခံဘူးတုံလည်းတုံတယ်ဟိုကအဲ့မှာသူအမေကြီးပြန်ရောက်လာကြတယ်သူဖြစ်ပြန်ရောက်လာတော့အဲ့ဆောင်းကြီးကိုခွာပြီးတော့ကြည့်ရဲ့အချိန်မှာစကားလည်းမပြောအဲ့လိုပဲမျက်ရည်တွေပဲကြာတယ်တော်တော်จောက်ပြီးတော့ သူ့အဖေနဲ့အရက်အတူတွဲတောက်တဲ့ပုပ်ကူပေါ့နော်အဲ့ဒီပုပ်ကူကခလေးကိုဘူပေါင်းဝယ်ပေးမယ်ဆိုပြီးတော့သူ့အဖေမရှိတဲ့အချိန်မှာချော့ပြီးခေါ်သွားတယ်ခေါ်သွားပြီးတော့သူတို့အိမ်ရဲ့မင်းမွေးမှာရှိတယ်အဲ့ဒီတောဆက်မှာပေါ့နော်ခလေးကိုအရမပြူကိုအတွက်ကြိုးစားတယ် ပတ်သက်ပြီးဆရာမြင်တဲ့အမြင်ကတော့အရွယ်နဲ့မမျှအောင်ပေါ့နော်ငါကလည်းရတယ်ဆိုတာသိတယ်ကိုကိုယ်တိုင်လည်းစိတ်မကောင်းဘူးဆိုတော့ဒီကလေးအတွက်တစ်ခုခုလုပ်ပေးနိုင်မှုစဉ်းစားမိတယ်ပေါ့နော်နောက်ဒီကလေးအတွက်ကတော့တော်တော်လေးကိုရည်ရွယ်မရတော့နဲ့စိတ်မကောင်းဖြစ်တော့ကလေးမိပါတွေကလည်းအတီတရားနေကြတယ်နောက်သူတို့ရဲ့မိသားစုမပြေလည်တဲ့အခါကျတော့သူတို့အဲ့ပဿနာ၅00ရာရေးဖက်ကိုပဲဦးတည်သွား
So, saya ni ni, sekarang mabio buat mana? Tapi saya tu ya, mimpi panai yang sulit deh. Jadi, ayah jauh ada masih ada duit di dalam tangan beliau. Saya agak mama yang jauh deh. Jauh dekat jauh di CBBCR atau Hello Talk Friendly apa. Saya dah cari usaha mana, tiada soal sulit deh. Jadi, ni yang beliau saya tiri. Kalau ia punya ibu ayah saya ni, ni pada deh. Akan kanari malu. Of green, I had a dream.